နောက်တစ်ခုကျွန်တော်တင်ပြချင်တာက diabetic retinopathy ပါစီးကျိုရောက်ဖြစ်သောမျက်စိအာရုံထွားမှာရှိတဲ့တွေးကြောတွေရဲ့ရောင်ရမ်းမှုပါတော့အခုမြန်မာပြည်မှာတော်တော်များများကစီးကျိုဟာတော်တော်များများဖြစ်လာကြပါတယ်ဒုတက်ဖြစ်ဒီဝင်ငွေနေတဲ့အလှော်တွေမှာပို့ဖြစ်လာကြတယ်เนาะပြန်စဉ်းစားကြည့်ရင်ဖြစ်နိုင်ပါမလားပေါ့เนาะတမန်မိဘပြည်သူတွေနားလဲတာစီးကျိုဒီအစီအစိတ်စားလို့ဖြစ်တယ်ဒါပေမဲ့ဝင်ငွေနေတဲ့အလှော်မှာဘာကြောင့်ဖြစ်လဲသူတို့က balance diet ကိုသူတို့မရနိုင်မရနိုင်တဲ့အခါမှာစီးကျိုဟာဝင်ငွေနေတဲ့အလှော်မှာပိုဖြစ်များတယ်ဆိုတာကိုတွေ့လာကြတယ်ဖြစ်လာပြီးတို့ရှိရင်စီးကျိုဟာနှစ်ကာလတော်တော်ကြာသွားတဲ့အချိန်မှာ10နှစ်လောက်ပတ်ဝန်းကျင်လောက်မှာဆိုရင်ဒီ micro vessel လို့ခေါ်တဲ့ခန္ဓာကိုယ်မှာရှိတဲ့တွေးကြောမြင့်လေးတွေကိုထိခိုက်တယ်ဒီတွေးကြောမြင့်လေးတွေကမျက်လုံးရဲ့ retina လို့ခေါ်တဲ့အောင်လွှာမှာရှိတယ်ကြောက်ကပ်မှာရှိတယ်ဒီနှစ်ခုကိုထိခိုက်လာတတ်ကြပါတယ်ဒီ retina မှာရှိတဲ့ vessel လေးကိုထိခိုက်ပြီးတဲ့အခြေအနေကိုကျွန်တော် diabetic retinopathy လို့ခေါ်ပါတယ်အဲ့လိုဖြစ်ပြီးဆိုရင်ပြန်မပြောင်းနိုင်တော့ပါဘူးပြောင်းပြောင်းနိုင်မယ်ဒီတိုင်းထားရင်ဘာဖြစ်သွားမလဲတဖြည်းတွေးကြောလေးရဲ့အဲ့ဒီအဲ့ဒီတွေးကြောလေးတာပေါက်သွားတယ်တွေးကြောလေးတွေစိတ်ထွက်လာတယ်နှလုံးကမမြင်ရတော့ဘူးဒီအပြင်ကိုခါ fibrosis တွေဝင်ပြီးတော့ retina ကိုဆွဲလဲကြအောင် retina တစ်ခုလုံးကွာသွားတယ်လုံးဝမမြင်တဲ့ဘဝကိုရောက်သွားပါတယ်ပြီးတော့ဘလို့ကောက်ွယ်မလဲမိဘပြည်သူတွေအကြံပြုကျင်တာကစီးကျိုဖြစ်ပြီးဆိုရင်တော်တော်များကျွန်တော်ကြည့်တာကျွန်တော်စီးကျိုရောက်လာရင်တို့ရှိဤလိုရှိမှန်းမသိဘူးကျွန်တော်တို့ကမျက်စိကိုမတင်ကြလို့ကြည့်တိုင်းမှ diabetic retinopathy ရှိတယ်ဆိုတာတိမှတမားတော့စီကျွန်တော်တို့ကပြန်လွှတ်ကြရတယ်ပြီးတော့ပုံမှန်စစ်စစ်ကုသမှုခံယူပါလို့ပြောဆိုတာလွယ်ပါတယ်တို့တော့လည်းပဲတမန်လက်လုတ်လက်စားတယောက်ကပုံမှန်စစ်စစ်မှုခံယူဖို့ဆိုတာခက်ခဲပါတယ်နော်ညမို့အသက်နိုင်ဆုံးတော့ပုံမှန်စစ်စစ်မှုကိုတော့တစ်နှစ်တစ်ခေါက်လောက်တော့အနည်းဆုံးစ조사ပြီးတော့နီးရာကျေစံရအချိန်ဒီမှာပဲဖြစ်ဖြစ်လို့တင်တယ်ဒါပထမအဆင့်ပေါ့ကဲပြီစီးကျိုရှိတယ်ဆိုတာသိပြီးဆိုရင်တော့အနေထိုင်အစားအသောက်ဆင်ခြင်မယ်ပြီးတော့ဆရာဝန်နဲ့ဆရာဝန်ဆိုတာတမတော်ရဲ့အဆင့်လောက်ထိလိုအပ်ကောင်းလိုအပ်ပါပါရင်ဒါပေမဲ့ကိုယ့်ရဲ့ဒီရက်ွက်လမ်းထဲမှာရှိတဲ့မိသားစုဆရာဝန်တွေနဲ့ပြတ်တပြီးတော့လဲဆောက်ရှောက်မှုခံယူတင်ပါလေအဲ့ညမှာတော်ကြီးထားမိတာကတို့ရဲ့မှားယွင်းနေတဲ့အယူဆတစ်ခုဒီအိမ်မှာဂလူကိုမီတာလေးတစ်ခုဝယ်ထားလိုက်တယ်စီးကျိုလိုလိုတိုးပိုလျှော့တော်တူ dose ကို adjust လုပ်ပြီးတောင်းနေကြတာတွေ့ဒါမှားပါတယ်ခင်ဗျာဆရာဝန်ကုသကဒီ glucometer မှာပြတဲ့အညွှန်းကိန်းကိုကြည့်ပြီးခုဒါလည်းဒစိမ့်တွေပိုင်းမှတ်နေဆိုပေမဲ့ရောစီးကျိုရောက်ဖြစ်တဲ့ခန္ဓာကိုယ်မှာရှိတဲ့ effect တွေကိုကုတဲ့အကြောင်းမို့လို့ဆရာဝန်နဲ့မှန်ပြဖို့တိုက်တွန်းလိုပါတယ်အဲ့တော့တိုက်တွန်းခြင်းအဖြစ်စီးကျို glycemic controller ကောင်းရင် retinopathy ဖြစ်ဖို့ chance ကနည်းသွားမှာပါဖြစ်ပြီးဆိုရင်ရောကျွန်တော်တို့ဘာလုပ်လို့ရလဲကျွန်တော်လှုပ်လို့ရပါတယ်ကျွန်တော်ကလိုအပ်ရင် NDR မရှိဘူးဆိုဒီတိုင်းထားပါတယ် NDR ရှိနိုင်တဲ့အလားအလာပြတာနဲ့လေဆာပစ်ပြီးတော့ကောက်ွယ်ထားမယ်ဆိုရင်ပုံမဆိုးတဲ့အဆင့်ကိုကျွန်တော်ရောက်အောင်ထိန်းနိုင်ပါတယ်ပုံကောင်းတဲ့အဆင့်အောင်တော့မလုပ်နိုင်ပဲပုံမဆိုးတဲ့အဆင့်ကိုရောက်အောင်လုပ်နိုင်တဲ့အတွက်ကြောင့်မို့လို့ဆိုတာစီးကျိုကြောင့်မျက်စိကွယ်တယ်မျက်စိအမြင်မှုံဝါးဝါးတယ်ဆိုတဲ့ပြဿနာတွေကိုကျွန်တော်တို့ဖြေရှင်းခြင်းအဖြစ်ကျွန်တော်လုတ်ပေးရပါတယ်အခုလေဆာဆက်တရားလည်းမြွားပြီးမှာတော်တော်များများမှာရှိလာကြဖြစ်တဲ့အကြောင်းမို့လို့မိဘပြည်သူအနေနဲ့ဒီကျန်းမာရေးမြင့်မားလာတဲ့မြန်မာနိုင်ငံရဲ့ကျန်းမာရေးစင်တန်းမြင့်မားမှုအကျိုးကျေးဇူးကိုခံစားဖို့တိုက်တွန်းတင်ပြအပ်ပါတယ် Cfirm Caring for Wellbeing